အားလုံးပဲမင်္ဂလာပါရှင် Story Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ပိုင်ရှင်မဲ88ဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတော့ကငယ်ရွယ်နူပြောတဲ့လူငယ်လေးတယောက်ရှိတယ်။သူကမောင်မောင်တဖန်းသည်လို့ရွာသူရွာသားတွေကခေါ်ဝေါ်ခဲ့ကြတယ်။တဖန်းသည်ကိုနှစ်နှစ်ချိတ်ချိတ်စားသုံးတတာကြောင့်မို့မောင်မောင်တဖန်းသည်လို့သူကနာမည်မဲခေါ်ရင်သူရဲ့နာမည်အရင်ကိုရွာသူရွာသားတွေကမသိတာကြောင့်ပဲလေနာမည်ကိုမသိတာကထားလိုက်ပါတော့သူဟာဘယ်တိုင်းဘယ်မျိုးဘယ်ရက်ကွက်ကဘယ်ကျေးရွာကရောက်ရှိလာတဲ့သူတယောက်ဖြစ်တယ်ဆိုတာကိုလည်းမသိရှိကြပြန်မူမောင်မောင်တဖန်သည်ဟာပင်ကိုယ်တဘာဝကပင်လူပြက်လူပြောင်တဦးအသွင်ကိုပောင်းနေရင်သူရဲ့နောက်တီးနောက်တောက်မူဟန်ကသူ့ကိုတွေ့မြင်ရတဲ့သူဘသူပဲဝါမဆိုပြုံးပြော်ရီမောကြစမြဲပဲဒီလိုနဲ့မောင်မောင်တဖန်းသည်ကိုတွေ့မြင်တဲ့သူတိုင်းချစ်ခင်ကြတယ်။သူတို့ကိုယ်တိုင်လည်းပျော်ရွှင်မြူးတူကြတာပေါ့။ဒီနေ့မှာတော့မောင်မောင်တဖန်းပြီးဟာလှဲ့လေသွားလာရင်းနဲ့လမ်းပေါ်မှာအိတ်တဲအိတ်ကိုတွေ့လိုက်ရတယ်။ပိုင်ရှင်မဲဖြစ်ပြီးတော့အိတ်ရဲ့အစင်ပြင်းကရိုစင်နေ။မောင်မောင်တဖန်းသည်လည်းဝဲရာကိုကြည့်လိုက်ပြီးအိတ်ကိုကယူလိုက်တာပေါ့။အိတ်ပေါ်မှာစာတန်းတန်းပုံပေါ်ထားတာကိုလည်းတွေ့လိုက်ရတယ်။စာတန်းကမြင်းမြင်းထင်ထင်ပဲ။သူဟာစာတန်းကိုအတန်ထွက်ပြီးတော့ဖတ်ရှုလိုက်တယ်။တောင်းခံလိုက်ပါတဲ့အမှန်တကယ်ခံစားရရှိလာပါလိမ့်မယ်တဲ့။စင်စစ်တော့အဲ့ဒီအိတ်ကတာမန်အိတ်မျိုးစားမဟုတ်ရပါဘူး။မောင်ဝင်အိတ်တိတ်ပါ။တစုံတူကအဲ့ဒီမောင်ဝင်အိတ်ကိုဘာအလို့ရှိရဟာမဆိုကိုတောင်းခံလိုက်ရင်တောင်းခံတာနဲ့အညီပြေဝလာမှာပဲ။မောင်မောင်တဖန်သည်လည်းငါစမ်းကြည့်ပြီးတော့တောင်းခံလိုက်မယ်ဆိုပြီးအိတ်ကိုကြည့်လိုက်တယ်။အိမ်ပေါ်မှာစာတန်းကလည်းတောင်းခံလိုက်ပါတဲ့။သင်အမှန်တကယ်ခံစားရရှိလာပါလိမ့်မယ်တဲ့။ရှင်းနေရပဲ။တောင်းခံမယ်တောင်းခံမယ်လို့စိတ်ကူးလိုက်တာပေါ့။ဒါပေမဲ့ဘာကိုတောင်းခံရမလဲဆိုတာရုတ်တရက်သတိမရရှိဘူး။အဲဒီနောက်သတိရသွားပြီး"ဩငါမှငွေလိုနေတယ်။ငွေနည်းနည်းပပရအောင်မောင်ဝင်အိတ်ကိုတောင်းခံကြည့်စမ်းမယ်။နေအောင်နေအောင်ရွှေတင်းကားပြားရွှေတင်းကားပြားလိုချင်တယ်လို့မောင်ဝင်အိတ်ကိုတောင်းခံလိုက်တာပေါ့။"ရွှေတင်ကားပြားတွေသူ့ရှိကိုတပြားပြီးတပြားချင်းကနေချင်းကနေကြလာတယ်။ဒါပေမဲ့ဘသူကဖဲနေရကနေပြစ်ပေးနေတာကိုမောင်မောင်တဖန်သည်မတွေ့နေပါဘူး။တွေ့ရမှလည်းသူ့လုံမဟုတ်ဘူးလို့သူမြင်မိရဲ့လေ။မောင်မောင်တဖန်သည်ဟာရွှေတင်ကားပြားတွေကိုသူ့နဲ့တွေ့ဆုံလာတဲ့ရွာသူရွာသားတွေကိုနှမျောတုံတုံမှုမရှိဘဲအကုန်အစင်ပြီးကန်လိုက်တယ်။ဟိုလူပြက်လိုလိုလူရှင်တော်လိုလိုမောင်တဖန်သည်ဆိုတဲ့သူကရွှေတင်ကားပြားတွေတွေ့ဟဲ့သူတွေကိုပေးနေတယ်တဲ့ဟိဆိုပြီးတယောက်တပောက်ပြောဆိုလာကြတာကစကားကတဖြည်းဖြည်းပြန်လွင်သွားတယ်။ရွာသူရွာသားတွေအနက်ရွှေတင်ကားပြားရရှိသွားကြတဲ့သူကရရှိမရရှိကြတဲ့သူကမရရှိနည်းနည်းများသာရရှိသူမြဲမြဲရရှိသူနဲ့အုံအုံကြွကြွဖြစ်ကုန်ကြတာပေါ့။ရွာသူရွာသားတွေကလည်းနေစမ်းမအောင်ဒီမောင်မောင်တဖန်းသည်ရဲ့လို့တို့ရွာသူရွာသားတွေရှာကြံနမဲပေးထားရတဲ့ဟာတာသမားလိုလိုလူရှင်တော်လိုလိုလူကဒီရွှေတင်ကားပြားတွေဘယ်နေရာကနေသူရလာတာလဲ။ဘာဖြစ်လို့တို့ရွာသူရွာသားတွေကိုပေးကမ်းစွန့်ခြင်းနေရတာလဲ။ရွှေတင်ကားပြားတွေဘယ်နေရာကရလာတာလဲ။ဒီလောက်များတဲ့ရွှေတင်ကားတွေသူတကယ်ပိုင်စင်ဆိုရင်လဲငါမယုံဘူး။ယူမယူရဲ့လား။ဟုတ်တယ်ဟုတ်တယ်။တနေရာကခိုးဝက်တဲဆောင်လာပြီးတို့ရွာမှာစခန်းချနေလို့တို့ကိုလက်ထိုးပေးတာဖြစ်မယ်။ဘသက်မာတဲ့နီးနဲ့ရလာတာဖြစ်မယ်။ခိုးလာတာပဲဖြစ်ရမယ်လို့တယောက်တပောက်တယောက်တမျိုးနဲ့မောင်မောင်တဖန်သည်ကိုဆွဆွဲပြောဆိုနေကြတယ်။မောင်မောင်တဖန်သည်ကတော့မသိရှာဘူးပေါ့။သူကရွှေတင်ကားပြားတွေပြီးကန်လိုက်ရတာကိုကြည်နစ်နေခဲ့တယ်။ရွာသူရွာသားတွေအလုံးနီးပါးကမတမာနီးတမျိုးမျိုးနဲ့ရရှိလာတာ။နောက်ဆုံးခိုးလာတာပဲဖြစ်ဖြစ်သူကတို့ကိုထဆင်ပေးလိုက်တော့တို့ရွာသူရွာသားတွေလက်ထဲမှာရွှေတင်ကားပြားတွေကိုစီကုန်ကနဲ့အမှုဖြစ်လာရင်ဒုဒရီအားလုံးအမှုရဲအချုပ်တဲ့ရောက်ကုန်ကြတော့မှာပဲ။အိုးဒုက္ခပါပဲဒုက္ခပါပဲဆိုပြီးထိတ်ထိတ်ပြပြဖြစ်ကုန်ကြတယ်။ဒုဒရီအပေါ်အမှုပလာလိမ့်မယ်။ဒိုလက်ထဲမှာလဲရွှေတင်းကားပြားတွေကိုစီနဲ့ဒုက္ခပါပဲ။ဆိုပြီးတော့နောက်ဆုံးအကြံဉာဏ်ထုတ်ကြတာတာပေါ့။ရွာသူရွာသားတွေတဲကအသက်အရွယ်ကြီးရင်သူတို့ကကဲဒီလိုလိုဒီမောင်မောင်တဖန်းသည်ဆိုတဲ့အကောင်ဟာဘယ်ကနေဘလို့ဒိုရွာကိုလေးလွင်ရောက်လာမှမမသိတာဒီကောင်ဟာရာဇဝတ်မှုနဲ့မကင်းရှင်းတဲ့သူဖြစ်မယ်အဲဒီတော့သူကိုရွာကအခုချိန်ကစပြီးနှင်ထုတ်လိုက်ကြပြီတော့ရွာတဲ့အဝင်မခံကြနေတော့ဟေ့အဝင်မခံကြနေတော့လို့အကြံပြုလိုက်တယ်
ဒီလိုနဲ့မောင်မောင်တဖန်တီတရားရွာလေးကနဲ့တွက်ခွာသွားရတာတော့ပါပေါ့မောင်မောင်တဖန်တီမှာကိုစရာနေစရာရုပ်တရက်မရှိဖြစ်လာရတယ်သူဟာခြေတလုံးအိမ်တိုင်းဖြစ်သွားတာပေါ့တနေ့ရက်ကနဲ့တနေ့ရက်ကိုလဲ့လဲသွားလာနေရတယ်ဒါပေမဲ့မမှုပါဘူးသူထံမှာမော်ဝင်အရှိနေတယ်မဟုတ်လားတနေ့မှာတော့သူဟာမောဟိုင်နွမ်းနေသွားနဲ့တပင်ချင်းရင်တည်းမှာထိုင်နေမိတယ် တောင်ငင်းမြောက်ငင်းနဲ့သူ့ရဲ့အကြီးတွေကတပင်ရဲ့ရှိရာကိုတို့ရှုပ်ပြလာနေတဲ့လူတူကိုတွေ့လိုက်ရတယ်ထို့သူကအဖိုးအတူဖြစ်နေတာကိုလည်းတွေ့လိုက်ရတာပေါ့ချက်ချင်းပဲစားဖွဲ့ရချုံမြင့်တဲ့အသီးတွေနဲ့ရေးအေးတစ်ခွက်လောက်ပေးပါလို့တောင်းခံလိုက်တယ်မကြပါဘူးမဲ့ဝင်းနေတဲ့တသီးတွေရောက်ရှိလာပြီးရေးအေးတစ်ခွက်လည်းရောက်ရှိလာတယ်မောင်မောင်ကြီးတဖန်တီကလာပါဖို့ဒီတပင်ရဲ့အောက်ကို
ီအီနီဆိုပြီးအဖိုးအိုးကိုအတူရှင်တွဲထိုင်ခိုင်းလိုက်တယ်။တတီကိုလည်းကောက်ကာငင်ကားနဲ့ယူစားတယ်။ရေအီအီကိုလည်းတောက်တယ်။အဖိုးအိုးဟာအာအိမ်ပြေးသွားလာဟန်ရှိတာပေါ့။ပြီးတော့မှအရသာရှိလိုက်တာကွယ်။ရင်ထဲကိုအေးမြသွားတာပဲလို့ဆိုပြီးခေါင်းနဲ့ညင်ညင်နဲ့ရှိနေတာပေါ့။မောင်မောင်တဖန်တီကလည်းဖို့ဖို့ထပ်ပြီးစားပါဦး။တတီတွေကပဲ့ဝင်နေပါတယ်လို့ပြောပြီးငပြောပြီးတဲ့ကငပြောဒီသလုံးကိုချွေတယ်။အဖိုးအိုးကလက်ကပြပြီးပြေစုံပါပြီကွယ်လို့ပြောတာပေါ့။မောင်မောင်တဖန်းဒီဟာအဖိုးအိုးနဲ့တွေ့ဆုံလာရတဲ့အချိန်ကမဆိုးတလောက်လေ။ဒါပေမဲ့မောင်မောင်တဖန်းဒီဟာအဖိုးအိုးကိုလိုအပ်တာတက်ပုံမူပြီးခင်တွေ့မိရဲ့။တန်ရောစင်ထားရှိမိလိုက်တာတော့အမှန်ပဲ။သူကဒီဖိုးဖိုးဟာငါနဲ့ဘလို့ရေဆက်လဲမသိဘူး။ငါမီမြင်ခြင်းပဲငါရဲ့ဖခင်တယောက်လိုတော့ချစ်ခင်မိတယ်။ငါဖခင်အခုအချိန်ရှိနေမယ်ဆိုရင်ဒီအသက်ရွယ်ထက်တော့ပုံမမကြည့်နိုင်ပါဘူး။ငယ်တော်ငယ်ပါအောင်မယ်လို့တွေးလိုက်မိတာပေါ့။အဖိုးအိုးကလည်းမောင်မောင်တဖန်းသီးနဲ့တွေ့ဆုံလိုက်ရတာခဏပဲရှိသေးတယ်။တန်ရောစင်ဖြစ်သွားရတယ်။အဖိုးအိုးကဒီတငယ်လေးဟာတခိုးတမျှရိအတင်းအဓမ္မဖန်စီခေါ်သွားခင်ရတဲ့ငါရဲ့သားကလေးအခုချိန်အသက်ရှင်နေမယ်ဆိုရင်ဒီရွယ်ပဲရှိနေအောင်ပါဟုတ်နိုင်ပါတယ်ဒီတငယ်လေးအသက်ရွယ်လောက်ပါပဲဆိုပြီးမောင်မောင်တဖန်းသီးကိုစိတ်စိတ်ဆက်ဆက်ကြည့်ရှုရင်းအကဲခက်ရင်းတွေးတော်နေမိတာပေါ့မောင်မောင်တဖန်းသီးကလည်းအဖိုးအိုးကိုပြန်လဲကြည့်ရှုလိုက်တဲ့အခါအကြည်ချင်းဆုံသွားကြတယ်အဖိုးအိုးကနေပါအောင်ဆိုပြီးစဉ်းစားမိတဲ့ဟန်နဲ့မောင်မောင်တဖန်းသီးကိုတငယ်ရဲ့မိဘနှစ်ပါးဟာဘယ်အရက်ဘယ်နေရာမှာနေသလဲဘသူဘယ်ဝါရီလဲလို့မေးတယ်မောင်မောင်တဖန်းသီးလည်းစဉ်းစားတာပေါ့အဖိုးအိုသူ့ကိုမေးလာတာကိုသူ့ပြောရမယ်။ဒါပေမဲ့အဖိုးအိုမေးမြန်းမှုရှိလာတာတွေကိုသူ့မဖြေနိုင်ပါဘူး။မဖြေနိုင်တာကလည်းအဖြေကိုမသိတာကြောင့်လေ။မောင်မောင်တဖန်သီးကကျွန်တော်ရဲ့မိဘတွေကဘာတူလဲ။အဲ့ဒါကျွန်တော်မသိဘူးအဖိုးလို့ဒုံတီဖြေလိုက်တယ်။သူကအမှန်တကယ်လည်းမသိရှိဘူးလေ။အဖိုးအိုလည်းအံ့အားတသင့်ဖြစ်သွားရတယ်။မောင်မောင်တဖန်သီးကဆက်ပြီးကျွန်တော်မှနေစရာလည်းအတိတကျမရှိလာပါဘူးအဖိုး။တရွာဝင်တရွာထွက်လှည့်လည်တော်လာနေတာပါခြေတလုံးအိမ်တိုင်းသမားတဦးပါပဲပြောရမှာအဖိုးမင်းလို့သာကျွန်တော်နာမည်ကိုကျွန်တော်စဉ်းစားပါတယ်အဖေအမေတို့ကျွန်တော်ကိုနာမည်ဘလို့ပေးခဲ့တယ်လဲအဲ့ဒါကျွန်တော်မသိဘူးဒီနားကရွာသူရွာသားတွေကကျွန်တော်ကိုမောင်မောင်တဖန်းသီးရေလို့ခေါ်တွင်နေကြတယ်ကျွန်တော်ကစားရမယ်တောက်ရမယ်ဖြစ်နေတော့တဖန်းမေအောင်မနဲ့တဖန်းသီးကိုစားနဲ့မောင်မောင်တဖန်းသီးအမေကိုရရှိလာတာပါပဲအဖိုးလို့ပြောလိုက်တယ်အဖိုးအိုးလည်းအိုးဖြစ်မှဖြစ်ရလေတငယ်ရဲ့ဘဝဟာဒါလောက်အဖြစ်ဆိုးဝါးခဲ့တာပဲနော်ဆိုပြီးမောင်မောင်တဖန်းသီးပေါ်ရုပ်ကြီးအကျဉ်းနာပို့သွားခဲ့တာပေါ့စင်စစ်တော့အဖိုးအိုးဟာရှင်မင်းတပါဖြစ်တယ်တကူဓမြတွေခေါ်ဆောင်သွားတဲ့သားတော်ကိုအဖိုးအိုးအတွင်ရုပ်ပြောင်းဖြစ်ပြီးတော့သူကိုယ်တိုင်ကိုကြမတွေ့တွေ့အောင်စူးစမ်းရှာဖွေနေတဲ့သူအခုမောင်မောင်တဖန်းသီးကိုမြင်တွေ့လိုက်တဲ့အခါသူရှာဖွေနေတဲ့သားဆိုပြီးသူတက်တက်အံ့ပြူသွားတယ်ငါကိုတတိယွေကျွေးပြီးအစာအလောင်းပြေးစေရေအေးတောက်သုံးစေပြီးရင်ငက်ပြေးစေခဲ့တယ်။ကျင်နာတနာတတဲ့သား။ဖခင်အပေါ်မြစ်တာစိမ့်နဲ့တုံ့ပြန်ရှာတဲ့သူပဲလို့အတိအမှတ်ပြုလိုက်တာပေါ့။အရင်နာဘယင်ကြီးကတားလို့လှိုက်လဲစွာနဲ့ခေါ်လိုက်တယ်။မောင်မောင်တဖန်းသီးရဲ့လက်တစ်ဖက်ကိုလည်းဆွဲခိုင်လိုက်တာပေါ့။အရင်နာဘယင်ဟာအဖိုးအိုတယောက်အသွင်ပြေးနဲ့ရုပ်ပြောင်းလုံလွဲပြုထားတာတို့ကိုဖယ်ရှားလိုက်တယ်။မောင်မောင်တဖန်းသီးလည်းပါဇက်ဟောင်းသားဖြစ်သွားရတာပေါ့အစောပိုင်းကတက်ကြီးဝါကြီးအဖိုးအိုတယောက်အသွင်ပြင်ပြောက်ပြီးတန်မာစွာရှိနေတဲ့တက်ကြီးပိုင်းကိုရောက်ရှိစားသူတယောက်အဖြစ်ကိုပြောင်းလဲသွားတာမြဝါထင်တဲ့ကိုပဲကိုဘယင်ကပွင့်လင်းစွာနဲ့ငါဟာဘယင်တပါးပဲသာ
တခုတည်းများရဲ့လက်ထဲပါသွားတဲ့သားတယောက်ကိုအဖိုးတယောက်အသွင်ရုပ်ဖြတ်ပြီးနှစ်ပေါင်းများစွာရှာဖွေနေခဲ့တဲ့ဘရင်တပါးပဲကွယ်လို့ပြောလိုက်တယ်။မောင်မောင်တဖန်သည်လည်းအချိန်နေရီကိုမယုံကြည်နိုင်စွာနဲ့တိုးတောင်းတဲ့အချိန်အတွင်းအပြောင်းလဲဖြစ်သွားရတဲ့ဟာကိုအံ့အားတသင့်ဖြစ်ရင်ဖြစ်နေတာပေါ့။ကံကြမ္မာအလှဲပြောင်းကသူ့ဘက်ကိုမျက်နှာသာပေးလိုက်ပြီးဖြစ်ကြောင်းရိတ်စားလိုက်မိရဲ့။ဘရင်ကကဲသားနန်းတော်ကိုပြန်ကြမယ်သားကိုအိရှိအရာပေးသနာလိုက်မယ်လို့ဆိုပြီးပျော်ပျော်ဆူဆူနဲ့ရှေ့ကနေဦးဆောင်ထွက်သွားတယ်။မောင်မောင်တဖန်သည်ကတော့နောက်ပါးကနဲ့ထက်ချက်မကွာလိုက်သွားတာပေါ့။မောင်မောင်တဖန်သည်ဟာပိုင်ရှင်မဲစွာကာယူရရှိခဲ့တဲ့အိတ်ကလေးကယခုတဖန်ပိုင်ရှင်မဲစွာနဲ့ပဲတဖန်မင်းတနည်းအားမှကျန်ရင်ခေရရှာတယ်။မောင်မောင်တဖန်သည်ဟာတောင်းခံလိုက်ရုံနဲ့ဆန္ဒပြေဝစွာခံရှိရရှိလာမယ့်အဖြစ်ကိုပင်အလုံးမရှိတော့ပါဘူး။သူဟာနန်းတော်ကိုရရှိရင်အင်းရှင်မင်းသားတပါဖြစ်လာတော့မယ်မဟုတ်ပါလားကွယ်အခုတင်ဆက်ပေးမှာကတော့တန်ပီနဲ့လဲအင်ကလေးဆိုရင်ပုံမြင်လေးပဲဖြစ်ပါရဲ့ရှင်ဟိုးဟိုးရှေရှေတုန်းကတန်ပီနဲ့မစ္စတာစပယ်ရိုဟာလဲအင်ကလေးကိုပိုင်ကြပြီးသူတို့မှာဘစ်လို့ခေါ်တဲ့ခွေးကလေးတစ်ကောင်လည်းရှိရဲ့ဒါပေမဲ့လဲအင်ကလေးကတခြားလဲအင်တွေလိုတာမန်လဲအင်တခုမဟုတ်ဘူးကွယ်အဲဒီလေအင်္ဂလိပ်မှာလဲပြီးရိအစား6လောက်တွေပါပြီးတန်ပီမစ္စတာစပယ်နဲ့ခွေးကလေးဘစ်တုတ်ကိုတင်ဆောင်ပြီးတော့မိုင်မောင်းများစွာကိုရှောက်သွားနိုင်နေတနေ့မှာတော့တန်ပီကလဲအင်္ဂလိပ်ရဲ့ဗရင်မောင်းလိုက်ကတွေကအရန်ကိုညစ်ပတ်နေတာကိုတွေ့ရနဲ့မစ္စတာစပယ်ကို spells ရေးဒီမှာလိုက်ကတွေကိုကြည့်စမ်းပါအောင်ရှော်ဖို့တင်ပြီးပြလို့ပြောလိုက်တယ်ဒီကမစ္စတာစပယ်ကလည်းဟုတ်တယ်ဒါပေမဲ့ဒီလိုက်ကအလေးကြီးတွေကိုကျွန်တော်မလျှော်နိုင်ဘူး။ခမားပါတာပဲလျှော်ပြီးတော့လို့ပြန်ပြောတယ်။ဒါနဲ့ကောင်းပြီလေ။ရှေးကရွာမှာဘတ်လို့ခေါ်တဲ့အဝိရှော်တဲ့အမျိုးသမီးကြီးတယောက်ရှိတယ်။အဲဒီကိုရောက်ရင်သူ့ကိုလျှော်ခိုင်းကြတာပေါ့လို့တန်ပြီးကပြန်ပြောတယ်။ဒီတော့မစ္စတာစပယ်ကလည်းကောင်းပြီကျွန်တော်လိုက်ကတွေကိုဖြုတ်ပြီးချင်းတစ်ခုလည်းထည့်ထားလိုက်မယ်။ Hey babe ငါကိုလှေကားလာပြီးခိုင်းမိထားစမ်းလို့ခေါ်လိုက်တယ်။ခွေးကလေးပစ်ထားတူတက်နိုင်တလားမစ္စတာစပယ်ကိုကူညီရင်လိုက်ကာကဖုန်တွင်နှာခေါင်းထဲဝင်ကုန်တာကြောင့်မစ္စတာစပယ်လည်းနှာချီနေရတာပေါ့လိုက်ကာတွေကအကောင်းစားကတိပါလိုက်ကာတွေမစ္စတာစပယ်ဟာလိုက်ကာတွေကိုဖြုတ်ချလိုက်ပြီးကြီးမားတဲ့ဆွဲချင်းတစ်ခုလည်းကိုထည့်လိုက်တယ်အဲဒီနောက်မစ္စတာစပယ်နဲ့တမ်မီတို့နှစ်ယောက်ဟာခွေးကလေးပစ်ကိုလှဲထဲမှာအဆောင်ထားခဲ့ပြီးဈေးဝယ်ထွက်သွားကြတာပေါ့ခွေးကလေးဟာစောင့်နေရင်ညီးငွေပြီးတော့ပြင်းရည်လာတယ်တန်ပီတို့ကလည်းတော်တော်နေပြန်မလာသေးတာကြောင့်စိတ်ဆိုးနေတာပေါ့။ဒါကြောင့်သူ့အတွက်နေရာကိုရှာဖွေရင်းကဂရီဘာလိုက်ကထဲ့တဲ့ခြင်နှောင်းကိုတွေ့သွားတယ်။အထဲမှာဂရီဘာလိုက်ကရှိနေတာကြောင့်နှွေးထွေးပြီးတက်တောင်တသာရှိလာတယ်လေ။ဒါကြောင့်ခွေးကလေးပစ်ဟာခြင်းထဲကိုဝင်ပြီးဂရီဘာလိုက်ကရဲ့ခြေထဲမှာဝင်ခွေနေလိုက်တယ်။နေရတာစိမ့်တွေးလာတာကြောင့်ခွေးကလေးပစ်လည်းမကြခင်မှာပဲအိပ်ပျော်သွားပါလေရော။တိမ်မကြခင်တန်ပီတို့ဈေးကပြန်ရောက်လာကြတယ်။သူတို့ဟာအဝိရှော်တဲ့အမျိုးသမီးနဲ့ဈေးထဲမှာဆုံခဲ့ကြတယ်။တန်ပီကအဝိရှော်တဲ့နဲ့တွေ့တာကံကောင်းတာပဲဟေ။ဒါဆိုသူ့ရာထီသွားပေးနေကြမလို့တော့ဘူး။သူ့ကိုပေးလိုက်ပြီးအပြန်သူ့အိမ်ကပြန်လာမှလိုက်ကားတွေကိုဝင်ယူရုံပဲလို့ပြောလိုက်တာပေါ့။အဝိရှော်တဲ့အမျိုးသမီးကြီးဆက်ကကြီးမားတော်ခိုင်တဲ့မိမကြီးတယောက်။သူမဟာလေးလံတဲ့ပစ္စည်းတွေကိုအလွယ်တကူနဲ့တည်ဆောင်သွားနိုင်တယ်။တန်ပီကအဝိချင်းကိုအဖုံးပိတ်ပြီးဆက်ကိုပေးလိုက်တယ်။ဆက်ကလည်းလေးလံတဲ့အဝတ်ချင်းကြီးကိုမနိုင်တနိုင်မှပြီးအိမ်ကိုပြန်သွားတာပေါ့တန်ပီကစပယ်ကိုငါဒီလိုက်ကားတွေကိုဒီလောက်လေးလိမ့်မယ်လို့မထင်မိဘူးကဲစပယ်ရေတို့တွေလည်းခကြီးဆက်ကြရအောင်ကွာဟေ့လဲအိမ်ငါတို့ခကြီးဆက်ကြမယ်လို့ပြောလိုက်တာပေါ့လဲအိမ်ကလေးကတခင်အလိုကြခကြီးဆက်ခဲ့တယ်ခကြီးအတော်လေးရောက်တော့မှခွေးကလေးပစ်ကိုတတိယသွားတယ်တန်ပီနဲ့မစ္စတာစပယ်ရိုဟာဟမ်ပစ်ဘဲကိုရောက်နေရလဲဆိုပြီးချောင်းညိုချောင်းချောင်းတွေမှာလိုင်လံရှာပွေကြတယ်။ပစ်ရေပစ်ရေမင်းမမာလဲဟဲ့။ဘဲကိုရောက်နေလဲလို့လှမ်းဩကြတယ်။သူတို့ဟာပစ်ကိုဘမမာရှာလို့မရတာကြောင့်လှဲအိမ်ကိုရက်ဖို့ပြောရတော့တာပေါ့။ရက်စမ်းလှဲအိမ်ရက်စမ်းပစ်ပြောင်းနေလို့ကွာတဲ့။စပယ်ကရက်ခိုင်းပေမဲ့လှဲအိမ်ကလေးကတော့ရက်မပေးဘူး။သူကအကြကြီးရက်ဆိုင်ခဲ့ရတာကြောင့်လမ်းကိုဆက်လျှောက်နေတယ်။ဒါကြောင့်အရင်ကထက်တောင်ပုံမြင်အောင်လျှောက်ပါတော့တယ်။ဒီအခါတန်ပီကလည်းလှဲအိမ်ငါပြောသလိုလှုပ်စမ်းဒီနေ့မင်းဟာပြောစကားနားမထောင်မေကိုရက်စမ်းငါပြောနေတယ်လို့អော်ပြောလိုက်တယ်ဒီလိုပြောလိုက်မှပဲပိုးဆိုးသွားတော့တယ်လှဲအိမ်ကမှန်မှန်လမ်းလျှောက်နေရကနေတရကြမ်းပြေပါလေရောဒါကြောင့်တန်ပီလည်းချက်ချင်းထိုင်ကြလိုက်ရတယ်လ
လဲအိမ်ထဲမှာရှိတဲ့ပစ္စည်းတွေကဟိုရင်းဒီထိုးနေရပုံစပယ်ကစိုးရိမ်စွာနဲ့ငါတို့အပြင်ထွက်ပြီးဘစ်ကိုရှာကြမယ်လို့ပြောတယ်တန်ပီကခေါင်းကိုခါလိုက်ပြီးဟင်အင်းလဲအိမ်ကဒီပုံစံတိုင်းသွားနေရင်ငါတို့ပဲကြရင်ခင်မှာပုံသူဘယ်ကိုရောက်နေတယ်လဲဆိုတာဖျားသခင်ပဲတီမာပဲလို့ပြောလိုက်တယ်လဲအိမ်ကလေးကတနေ့လုံးတညာလုံးရှောက်သွားနေတော့မယ်စပယ်ကစိတ်ညှိုးငယ်စွာနဲ့ဒီပုံတိုင်းသာဆိုအဝိရော်တဲ့မိမကြီးရဲ့ရွာကိုမရောက်ပဲနေတော့မယ်ဒါဆိုငါတို့လိုက်ကာရီဆုံးရှုံးတော့မှာပဲဒီလဲအိမ်တော့ရိုက်ခံခြင်းနေပြီနဲ့တူတယ်ဒီလိုပြေးနေတာဘာဘာပြုမှုလဲတဲ့ဒါပေမဲ့သူတို့အရန်ကိုကန်ကောင်းသွားပါတယ်ရွာတရွာကိုရောက်တဲ့အခါလဲအိမ်ကစူးကျုံတချောင်းကိုနေမိသွားတာကြောင့်အပြေးရက်သွားတယ်တန်ဘီနက်စပယ်ရိုအရန်ကိုဝမ်းသာသွားကြတာပေါ့သူတို့ဟာလဲအိမ်ကလေးကိုအရန်ကိုအပြစ်တင်ချိန်မောင်းပြကြတယ်ခွေးကလေးဘစ်ကိုတော့ဘလို့ရှာဖွေရမှမသိဘူးပေါ့အဲ့ဒီအချိန်မှာပဲတန်ဘီကသူတို့စီကိုလာနေတဲ့လူတရားကိုတွေ့လိုက်ရတယ်။အလိုဟောဟိုကငါတို့စီကိုအမြန်လာနေတာဘသူများပါလဲ။အဝိရှော်နေတဲ့မိန်းမကြီးရဲ့ယောက်ျားနဲ့တူလိုက်တာ။သူ့ရဲ့ပခုံးပေါ်မှာလဲငါတို့ရဲ့အဝိတောင်ကြီးကိုထမ်းလို့ပါလား။သူဟာလိုက်ကာရီကိုရှော့ပုတ်ပြီးလို့လာပေါ်တာနဲ့တူတယ်တဲ့။တန်ဘီပြောသလိုပဲအဲ့ဒီလူကြီးကခဝါတဲ့မိန်းမကြီးရဲ့ခင်မွန်းတဲ့ပါ။လိုက်ကာရီကိုရှော့ပုတ်ပြီးသွားပြီးမလို့လာပေါ်တာတဲ့။ခဝါတဲ့ဖြစ်သူကအဝိချင်းနဲ့အတူကြာတဲ့ငွေတောင်းခံလွားကိုပါပေးလိုက်တယ်။အဝိလျှော်ကကြာတဲ့ငွေစရင်ကိုဖမိတဲ့အခါတန်ပီတယောက်အံ့ဩလွန်းလို့မျက်လုံးတွေပြူကျဲသွားတယ်။အယန်းကိုညက်ပတ်နေတဲ့ဂရီဘာလိုက်ကသုံးစုံကိုလျှော်တာ6ရှီလင်း။အယန်းကိုညက်ပတ်ပြီးနေတဲ့ခွေးကိုလျှော်တာ6ရှီလီးနဲ့ခွေးဟုတ်လား။ဘာခွေးလဲ။ခမားကိုကျွန်တော်လျှော်ဖို့ခွေးမအပ်ခဲ့ပါဘူးလို့ပြောတာပေါ့။ခဝါတဲ့ကလည်းအပ်ခဲ့ပါတယ်ခမား။သူလဲချင်းအောင်နဲ့မှာပါတယ်ကျွန်တော်မိမကစင်ကြယ်နေအောင်ရေချိုးပေးထားလို့ခမားတော်မှမိမမဟုတ်ဘူးသူကိုရေချိုးပေးရတာအင်မတန်မှပင်ပန်းနေသူကပြန်ကိုက်ဖို့ကြိုးစားသေးတယ်ဒါပေမဲ့ကျွန်တော်နှပန်းချင်းမိဆုံးမထားလို့အခုဆိုလိမ်မာတဲ့ခွေးကလေးတစ်ကောင်ဖြစ်နေပါပြီလို့ပြန်ပြောတယ်တန်ပြီးလဲအဝိချင်းကိုဖွင့်လိုက်တဲ့အခါခွေးကလေးပစ်ကိုတွေးလိုက်ရတယ်သူဟာတန်ရှင်းစင်ကြယ်နေတာကြောင့်တန်ပြီးတော့မှတကယ်ပဲမမှန်မိဘူးပုံသူဟာတန်ပီးရဲ့ကိုဘော်ကိုတက်ပြီးမျက်နှာအနှံကိုရှာနေရတော့တာပဲတန်ပီးကလည်းခွေးကလေးပစ်ကိုပွေဖက်ရင်အိုးပစ်ရဲ့မင်းကရေချိုးခံခြင်းလို့ချင်းနဲ့ဝင်ပုန်ခဲ့တာပေါ့လေလို့ဆိုလိုက်တယ်မင်းဟာတော်တော်ယူတဲ့ကောင်းကွာနောက်တစ်ခါဒီလိုယူကြောင်ကြောင်ကိစ္စမျိုးမလုပ်ရဘူးနော်တဲ့ဒီခါခဝါသေးကြီးကနောက်ဆိုသူ့လုံးတော်မှမဟုတ်ပါဘူးသူ့ရဲ့မျက်စိတဲ့စက်ပြားတွေဝင်ခဲ့တယ်လေရေတွေချောက်အောင်လို့သူ့ကိုနေပူလှမ်းတော့လဲနည်းနည်းလေးမှသူမကြိုက်ဘူးကျွန်တော်မိမကသူ့ကိုလိုက်ကာရီလိုမီးဘူးမတိုက်လိုက်တာပဲကံကောင်းတယ်လို့ပြောတယ်။ဒီအချိန်မှာခွေးကလေးပိကတော့ဝောက်လို့အော်တန်တစ်ချက်ပေးရင်တန်ပြီးရဲ့ကိုဘော်ကခုံစင်းသွားတယ်။ခွေးကလေးပိရဲ့လောရကြောင့်တန်ပြီးနဲ့စပယ်ရိုအရန်ကိုဒေါသဖြစ်သွားတာပေါ့။ခွေးကလေးပိဟာဘာလို့တည်းလဲလို့မင်းတို့ထင်လဲ။ညေဘော်ကိုရောက်ရင်ချက်ချင်းပဲတဲမုံတပုံစီကိုသွားကကိုရီကိုလူလိမ်ပလိုက်တာပဲ။ဒီတော့60ရှီလင်ကိုဖြုံးတိပြတဲ့ဘလောက်ဆိုတဲ့ခွေးကလေးပဲနော်။အဲ့ဒီဘစ်လိုမျိုးခွေးကလေးတစ်ကောင်လောက်များမလိုချင်ဘူးလားကွယ်အခုတင်ဆက်ပေးမှာကတော့ကြောင်ရှာပဲဆိုတော့ပုံမြင်လေးပဲဖြစ်ပါတယ်ရှင်ရေရခါကရေနေတဲ့ချောင်းတစ်ခုမှာမိချောင်းတစ်ကောင်နေထိုင်ခဲ့တယ်တနေ့တော့ကြီးကန်တစ်ကောင်ဟာချောင်းစီကိုရောက်လာပြီးရေများတဲ့မြေပြင်ရဲ့ရှိရာကိုလမ်းပြပို့ဆောင်ပေးမယ်လို့ပြောဆိုတာပေါ့ကြီးကန်ရဲ့စကားကိုယုံကြည်ပြီးမိချောင်းလည်းကြီးလန်းညွန်ပြပေးရနောက်ကနေလိုက်လာခဲ့တယ်ဒီလိုနဲ့ခကြီးတော်တော်ပေါက်လာတဲ့အခါကြီးကန်းဟာစိတ်ယုံမှနဲ့လှဲလန်းတစ်ခုမှထားရခဲ့ပါလေရောမကြခင်မှာပဲအဲ့ဒီနေရာကိုလှဲတစီရောက်လာတယ်လဲသမားလည်းမိချောင်းရဲ့ဖြစ်ရင်ကိုမကြည့်ရတာကြောင့်လှဲပေါ်တင်ပြီးတော့မြေကန်းဆက်ကိုပို့ဆောင်ပေးခဲ့တယ်ဒါပေမဲ့မိချောင်းကရေနဲ့တဲ့မြစ်လေထိပို့ပေးဖို့ဆိုရတဲ့လဲသမားလည်းမြစ်လေထိပို့ပေးတာပေါ့မိချောင်းကတော့ကျေးဇူးကန်းစွာနဲ့နွားကိုကြိုက်ဆွဲလိုက်တော့တယ်လဲသမားလဲနွားကိုလှုပ်ပေးဖို့အော်ဟစ်ပြောဆိုတယ်ဒီတုန်းမှာပဲမြေဆန္နာကိုရေစင်းတော့တဲ့ယုံတကောင်ကအဲ့ဒီဖြစ်ပျက်ကိုမြင်သွားပြီးလဲတောက်ခွားနဲ့လှမ်းရိုက်ဖို့အတွက်လဲသမားကိုအော်ဟစ်အကြံပေးတော့တာပေါ့လဲသမားလဲယုံပြောတဲ့အတိုင်းလဲတောက်ခွားနဲ့ရိုက်တာကြောင့်မိချောင်းလဲနွားကိုလှုပ်လိုက်ရတယ်မိချောင်းလဲနွားသားမစားလိုက်ရတာဟာယုံချောင်းဆိုပြီးယုံကိုအညှို့ထားခဲ့တယ်တနေ့တော့ယုံရေစင်းတောက်တုံးမှာမိချောင်းကတစ်သုံးရောင်ဆောင်ပြီးရေမာမျောနေလိုက်တယ်။ယုံကလည်းပါနေသူဖြစ်တာကြောင့်တစ်သုံးလားမိချောင်းလားခွဲခြားသိရအောင်မိချောင်းဖြစ်ရင်စုံလိမ့်မယ်တစ်သုံးဖြစ်ရင်ဆန်လိမ့်မယ်လို့အော်ဟစ်ပြောဆိုတယ်။တ
第一卡米江嘞，用用这些布袋，你过生得别了不？用嘞，第一下米江买了地大皮，米江嘞为一个一心到开嘞。米江嘞，苗苗正是被潘子大将阿多家嘞卡嘛，用我米大开嘞。第一卡米江哈，我那路路用我给列大嘞，得嘿嘿一毛了阿不？用啊米江我，卡米哈米江偏内巴来样嘞，嘿嘿老大一大大呗。哈哈喽，看伢们一的把布路浪漂亮嘞！米江阿罗，熊爷不也跟我们提呗？没看见人呢，哈哈哈喽，一毛来打包。不是哈比一毛来的开吗？熊哈，那面上呢？米江也下过片油皮，公婆哥的皮多巴了哟。米江也下哈，熊耳朵爸妈都没那张，真够多的苦妈妈等他皮开嘞。熊哈，来嘛，将那俺我追着，米江下定嘞，你也是个牛逼来的。米江嘞，我那阿爷呢，啥也记得，也说比别老多给他不。他妹妹米江下家，这边那边偏偏来呢。他将江家不留下下回妹妹嘞，不追给他不。江家下回那家的边偏大江，二里边我二里前家啥比江下边路靠给咱娃绕的来贵。本面里家罗今年嘛被比上大把比些，那先比家的不一点面阿罗，明个拉西多尼也面过半山南家把子些。